တကယ်ကျွန်တော်အားလုံးပဲမင်္ဂလာပါ Animus Anime ကနေပြန်ကြိုဆိုလိုက်ပါရစေ။ကျွန်တော်ဒီနေ့ဆက်ပြီးမဲ့ Anime ကတော့ The Hidden Dungeon Only I Can Enter ရဲ့ Episode 1ဖြစ်ပါတယ်။ဇလိုင်းအဆမှာတော့ Nova Starter လို့ခေါ်တဲ့ကောင်လေးကသူ့ရဲ့စာကြည့်တဲ့အလုပ်အတွက်ဆင်းသင့်ဖြစ်နေခဲ့တယ်။ဒါပေမဲ့ Nova ရဲ့အဖေကကြောက်လာပြီးသူ့ရဲ့အလုပ်ကိုအခြားပတ်စံချမ်းသာတဲ့လူတစ်ယောက်ကလူယူသွားပြီဖြစ်ကြောင်းပြောပြရတယ်။ Nova တို့ကအထက်တန်းစားတွေဖြစ်ပေမဲ့အဲ့ထဲမှာမှအစင်းနေဆုံးဖြစ်ပြီးဆင်းရဲတာကြောင့်အခုလိုလိုချင်းခံရတာပဲဖြစ်တယ်။အဲ့တဲ့င်းကိုကြာတော့ Nova လည်းဆက်ပြက်လက်ပြက်နဲ့အပြင်ကိုထွက်လာခဲ့ပြီးလမ်းမှာသူ့ရဲ့ငယ်တဲ့ငယ်ချင်းအမားနဲ့တွေ့တယ်။အမားက Nova ရဲ့အဖေကိုကြားပြီးစိတ်မကောင်းဖြစ်လို့ Nova ကိုနှစ်သိမ့်ပေးတယ်။ပြီးတော့ Nova ရဲ့ဆွမ်းအားဖြစ်တဲ့ Grace Sage ကိုအသုံးပြုပြီး Hero Academy ကိုဝင်ရှောက်ဖို့ကြံပေးတယ်။ Nova ရဲ့ဆွမ်းအားကအရာအလုံးကိုသိနိုင်တဲ့ဆွမ်းအားတစ်ခုဖြစ်ပေမဲ့အသုံးပြုပြီးခေါင်းရိုက်ကြိုက်တာကြောင့် Nova ကအသုံးပြုလို့မရခဲ့ဘူး။အမားအမားကသူမကြားဘူးတဲ့ရှေ့စကားကိုပြန်ပြောပြတယ်။ရှေ့စကားရဲ့အဲ့ဆွမ်းအားအသုံးပြုတဲ့သူတွေဟာခေါင်းကိုက်တတ်အောင်လို့သူတို့ရဲ့မိမတွေကိုနိုင်ရတယ်လို့ပြောပြကအဲ့စကားအတိုင်းအမားက Nova ခေါင်းကိုက်တတ်အောင်သူ့ကိုနမ်းလို့ရတယ်လို့ပြောခဲ့တယ်။အဲ့ဒါနဲ့ပဲသူတို့နှစ်ယောက်လည်းနမ်းကြပြီး Nova ကသူ့ရဲ့ဆွမ်းအား Grace Sage ကိုအသုံးပြုတယ်။ Nova က Grace Sage ကို Hero Academy စာမေးပွဲအောင်ဘာလို့ရမလဲလို့မေးတော့ Grace Sage ကသူ့ကိုအနီးနားမှာရှိတဲ့လှုပ်ဝက်ကူတစ်ခုကိုတွားခိုင်းပြီး Nova လည်းလမ်းညွှန်ထားတဲ့အတိုင်းပဲတွားခဲ့ကဂူထဲကိုရောက်တော့သူကဂူထဲမှာနှစ်နေရလောက်ချုပ်ခံထားရတဲ့ကောင်မလေးတစ်ယောက်ကိုတွေ့လိုက်ရတယ်။ကောင်မလေးကသူ့ကိုယ်သူ Olivia Savant လို့မိတ်ဆက်ပြီးသူကအတော်ဆုံးစွန့်စားသူတစ်ယောက်ဖြစ်ခဲ့တယ်လို့ပြောပြတယ်။ Nova က Olivia ကိုချုပ်ထားတဲ့တန်ချိုးတွေကိုဖျက်ဖို့လုပ်ပေမဲ့ Olivia ကတားလိုက်ပြီးတန်ချိုးတွေသာပျက်စီးသွားရင်သူမလည်းတိမ်မာဖြစ်တယ်လို့ပြောပြခဲ့တယ်။ဆက်ပြီးတော့ Olivia ကပဲ Nova ရဲ့အကြောင်းရင်းကိုမေးတော့ Nova ကသူ့ရဲ့အကြောင်းရင်းကိုပြောပြလိုက်ပြီး Olivia ကလည်းသူကိုမှမပေးဘူးတဲ့သူမရဲ့အကောင်းဆုံးစွန့်အားတွေကို Nova ကိုပေးလိုက်တယ်။ပြီးတော့သူမရဲ့စွန့်အားကိုတုံးရင်အသက်စွန့်အားကိုလိုချောင်းနဲ့အားရင်ကကုန်ခန်းသွားရင်အသက်ဆုံးရှုံးနိုင်ကြောင်းပြောပြကအသက်စွန့်အားကိုစုဖို့ဆိုရင်ကိုယ်စိတ်ထဲမှာရှိတဲ့အရာကိုလုပ်ဖို့လိုအပ်တာတွေကိုရှင်းပြခဲ့တယ်။အဲနောက်မှာတော့ Nova နဲ့ Olivia တင်ပေးတဲ့စွန့်အားတွေကိုစမ်းသပ်ပြီးအသက်စွန့်အိမ်ပြန်ရအောင်လို့သူမညီမစီကနေအကူအညီရယူခဲ့တယ်။အဲနောက်မှာတော့ Olivia က Nova ရဲ့ Hero Academy အတွက်အသုံးဝင်မဲ့စွန့်အားတချို့ကိုပြောပြခဲ့ပြီး Nova ကအမားရဲ့အကူအညီနဲ့ပဲအဲစွန့်အားတွေကိုအသုံးပြုလို့ရခဲ့တယ်။အမားကသူမရဲ့ပခုံးလေးလေးနေတယ်လို့ပြောတာကြောင့် Nova ကအမားကိုကြီးစုပြန်ဆက်တဲ့အနေနဲ့သူမရှင်သားတွေကိုတည်အောင်လုပ်ပေးခဲ့တယ်။ဒါပေမဲ့အမားကသူမရဲ့ရှင်သားတွေကိုကြီးအောင်ပြန်လုပ်ပေးဖို့ပြောတော့ Nova နဲ့အမားကိုနားမလည်နိုင်ဖြစ်နေခဲ့ကကြီးအောင်ပြန်လုပ်ပေးခဲ့ရတယ်။ Hero ချောင်းကိုရောက်တော့ Nova ကအမားနဲ့ပဲဖွဲ့ဖွဲ့ခဲ့ပြီးအမားကတော့ Nova နဲ့တူချောင်းတက်ဖို့အတွက်အရင်လောက်ကနေထွက်လာခဲ့တာပဲဖြစ်တယ်။အဲနောက်မှာတော့သူတို့နှစ်ယောက်လည်းတောင်းဝန်ခွင့်ဆောင်မှုပွဲကိုဖြေဖို့လုပ်ကဝင်ခွင့်ဆောင်မှုပွဲအရာရှာပါတဲ့အကောင့်ကြီးတွေရဲ့အစိပ်ပိုင်းတွေကိုရှာပြီးရှူလာရမှာပဲဖြစ်တယ်။ Nova ကတော့ Olivia စီမှာအကြံဉာဏ်တောင်းပြီး Olivia ရဲ့အကြံပေးမှုအရလောကကူရဲ့တုံးလာမှာရှိတဲ့တင်မင်းလို့ခေါ်တဲ့အကောင့်ကြီးကိုနှိမ့်နှင်းဖို့ပြင်တယ်။သူစီမှာရှိတဲ့အသက်အားရင်အကုန်လုံးနှိပါကိုအသုံးပြုပြီးခက်ခက်ခဲအနိုင်ရရှိပြီးတဲ့နောက်မှာတော့တင်မင်းရဲ့ခေါင်းကိုចောင်းကိုပေးဖို့အတွက်ရှူသွားခဲ့တယ်။တင်မင်းရဲ့ခေါင်းចောင်း Nova တို့အဖွဲ့ကအနိုင်ရသွားခဲ့ပြီးခဏကြာတော့ Nova ကအိမ်မှာသူ့ရဲ့မိဘတွေနဲ့အတူအောင်ပွဲခံနေခဲ့က Nova ရဲ့ចောင်းလာခကိုမြင်တဲ့အခါမှာတော့သူတို့အလုံးတိတ်ဆိတ်သွားကြတယ်။အဆုံးထိကြည့်ရှုပေးခဲ့ကြလို့တကယ်ကျွန်တော်အလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်။